ဒီနေ့ပုံတော်နဲ့မနက်ခင်းတရားများကိုတင်ဆက်ပေးပါမယ်ရှင်။ရှမ်းမြောက်တခုလုံးနီးပါးကိုဆုံးရှုံးလိုက်ရတဲ့စစ်ကောင်စီကပြန်လည်ထိုးစစ်ဆင်ရန်စင်ပြူရှင်စစ်ဆင်ရေးတို့ဆိုကဒုတိယကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းဦးဆောင်နဲ့စစ်ဆင်ရေးတခုပေါ်ဆောင်နေရတဲ့ဆိုတဲ့တဲ့အကြမ်းဖက်စစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့တော်လန်ရေးတပ်များအနေဖြင့
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီနေ့ပဲဖ
ဒုချုပ်စိုးဝင်းကိုယ်တိုင်ဦးဆောင်ကကာကွယ်ရေးဦးစီးချုပ်ယုံကြည်ခန့်မှတွင်စစ်စင်ရေးအထူးတပ်ဖွဲ့မှကားစားထားမှုများတိုင်မှုများကာကွယ်ရေးဦးစီးချုပ်၄မှာပို့ချုပ်များဒရုန်းနည်းပညာတပ်ဖွဲ့မှာပို့ချုပ်နှင့်ဗိုလ်မှူးချုပ်များပါဝင်တဲ့အစီအွေတွင်စင်ပြူရှင်စစ်စင်ရေးဖွဲ့စည်းခဲ့တယ်လို့သိရှိရပါတယ်အဆိုပါစင်ပြူရှင်စစ်စင်ရေးတွင်ဒုချုပ်စိုးဝင်းကလေးချောင်းဖြင့်တိုက်ခိ
ကိုစစ်စင်ရေးကိုလေးချောင်းကအဓိကပြတ်မှတ်ထားတိုက်ပွဲဖော်ဆောင်မဲ့ပုံပေါ်နေတယ်။တိုင်းမူလေးယောက်မှာအခုစစ်ရှုံးသွားပြီးရောမှာထက်ခန့်နဲ့ရာမခတိုင်းမူပါတက်တဲ့ရှမ်းမြောက်ကိုအလုံးအင်းဝင်တိုက်ဖို့ပြင်နေတယ်လို့လည်းသိထားတယ်လို့တပ်တရင်ရင်းမြစ်ကပြောပါတယ်။ တို့ဘုံချုပ်မှုကြီးဆိုဝင်ဟာယခုဆင်ဖြူရှင်စစ်စင်ရေးကိုမခွဲစည်းခင်မြောက်ရီမျိုးရှိမျိုးဆောင်တပ်ကိုစစ်ကူရန်လို့ဆိုကအောင်စရာစစ်ကြောင်းကိုလည်းနိုင်ငံတော်အဆင့်ဖွဲ့စည်းခဲ့တယ်လို့သိရှိရပါတယ်။မြောက်ရီမျိုးတိုင်းတိုက်ပွဲဖြစ်ပွားနေစဉ်ဒူးချုပ်ဆိုဝင်ကတော်လိုင်းတပ်ခွဲများကိုတံပြန်တိုက်ခိုက်ရန်လို့ဆိုကအေဘီဒုတိယဗမာမွန်ပြည်နယ်ရှိအရှေ့တောင်တိုင်းစစ်ဌာနချု
ကျုပ်ကိုခါတွင်ဒုချုပ်စိုးဝင်းကအောင်စရာစစ်ကြောင်းဟာနိုင်အနေနဲ့သာတွားရမယ့်လမ်းကြောင်းကိုလေးလာကြာချိတက်ခဲ့ရပြီးမြောက်ရီတို့မရောက်ပဲကော်ပိုရိတ်မြို့ဒေါနာတောင်ချေတွင်တပ်ဖွဲ့စည်းပုံမှာပျက်စီးကံနောက်ဆုံးပြန်လည်ခဲ့ရတဲ့ထီရှုံနှင်းခဲ့ရတယ်လို့သိရှိရပါတယ်။ယခုအခါတွင်ဒုချုပ်စိုးဝင်းကအောင်စရာစစ်ကြောင်းပျက်စီးသွားပြီးတဲ့နောက်ရှမ်းမြောက်ကိုထိုးစစ်ဆင်ရန်စ
နောက်ထပ်တဲ့ရန်တပောင်းနေနဲ့အကျန်းဖက်စစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့တော်လန်ရေးတပ်များနေဖြင့်မြို့ရွာများကိုတိုက်ခိုက်သိမ်းပိုက်ပြီးရင်ထိန်းထားနိုင်ရန်အရေးကြီးကြောင်းအမျိုးသားညီညွတ်ရေးအစိုးရ အမျိုးသားညီညွတ်ရေးအစိုးရရဲ့23မြန်ဆောင်2024အစိုးရအဖွဲ့အစည်းအဝေးတွင်ယာယီသမ္မတဒူဝါလက်ရှိလာကအဆိုပါတိုင်းတတိပေးလိုက်ခြင်းဖြစ်တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံတပ်ဝန်မြို့ရွာများကိုတော်လိုင်းတက်များကတင်ပိုက်ရာတွင်တင်ပိုက်ပြီးနေမြေများကိုထိန်းချုပ်နေမြေများဖြင့်ပြောင်းလဲရမည်ဖြစ်ကြောင်းတင်ပြီးရင်ထိန်းထားနိုင်ရမည်ဖြစ်ကြောင်းသမ္မတကပြောဆိုခဲ့တယ်လို့သိရှိရပါတယ်။အလေးအနက်ထ
ပြောပါတယ်။ လက်ရှိစည်ရေးအံပွဲများနဲ့အတူအုပ်ချုပ်ရေးလုပ်ငန်းစဉ်များကိုတွဲဖက်လုပ်ဆောင်ရမည်ဖြစ်ကြောင်းမျိုးဥတော်လန်ရေးဒီတော်လန်ရေးစည်ရေးနိုင်ငံရေးအပါအဝင်အုပ်ချုပ်ရေးကိစ္စရပ်များရှင်တွဲလုပ်ဆောင်သည့်ကိုမြင်တွေ့ရမည်ဖြစ်ကြောင်းအန်ယူဂျီအိုင်တမနာကဆိုပါတယ်။ခုခံတော်လန်စစ်ကနေကျွန်တော်တို့ဟာစည်ရေးအံပွဲတွေရဲ့နောက်ဆက်တွဲအနေနဲ့အုပ်ချုပ်ရေးလုပ်ငန်းစဉ်တွေကိုပါတ
တကယ်တော့ຫນွေဥတော်လိုင်းဟာတော်လိုင်းရေးစစ်ရေးနိုင်ငံရေးအပါအဝင်အုပ်ချုပ်ရေးကိစ္စရဲ့ဒီကပါရှင်သွဲပြီးလုံဆောင်နေကြတာကိုမြင်နိုင်ဖို့လိုပါတယ်။ဒါကြောင့်ကျွန်တော်တို့ဟာကဏ္ဍတစ်ခုချင်းစီရဲ့အရေးပါမှုကိုအထူးနားလည်ကြရမှာဖြစ်တယ်လို့လမ်းစဉ်တစ်ခုချင်းစီရဲ့အားသာချက်အားနည်းချက်တွေကိုလည်းနားလည်တဲ့ဘောပေါက်ထားရမှာဖြစ်ပါတယ်လို့ယာယီသမ္မတဒူဝါလရှိလာကပြောပါတယ်။ ဩဂတ်လ16ရက်နေ့စကိုင်းတိုင်းဒီပေးရင်းမြို့နယ်ကိုပြည်သူ့ကာကွယ်ရေးတပ်များပါဝင်တော်လှန်ရေးတပ်များကနနက်ပိုင်းတွင်သိမ်းပိုက်ပြီးညနေပိုင်းတွင်စစ်ကောင်စီရဲ့ပြင်းထန်တဲ့၄ချောင်းပုံးကျဲတိုက်ခိုက်မှုကြောင့်ပြန်လည်လက်လွတ်လိုက်ရကြောင်းတင်ပြရရှိပါတယ်ရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အေယာဝတီတိုင်းပန်းနနော်မြို့နယ်မြေနုကျေးရွာတွင်ဩဂတ်လ19ရက်နေ့ကအုပ်ချုပ်ရေးမှူးဦးတန်းစင်ဆိုသူတနက်ပြည့်အပြစ်ခံရကတေဆုံးပြီးနောက်ပိုင်းစစ်ကောင်စီမှကျေးရွာဒေသခံ12ဦးကိုဆွတ်ဆွဲဖမ်းဆီးထားကြောင်းတင်ပြရရှိပါတယ်ရှင်။ပန်းနနော်မြို့နယ်အတွင်းရှိစစ်ကောင်စီနှင့်ရဲတပ်ဖွဲ့ဝင်များကဩဂတ်လ16ရက်နေ့ကမှစတင်ပြီးမြေနုကျေးရွာရှိအမျိုးသ
Turo Panare Turiga, Taman Jira Dari Jive, Ocho Yemuga, the Nene Pikayara, Ku Pan Kayare Turiga, the Nadamami and Pure Turiba, Sosa Pansi, Kuti Les, a Kamma, Sisay Nido, Midasu Rile, Dotri Lupiabulo, Dida Kataugab, your body. August Lassangayani, Nyashanai Kanga, Jira Ocho Yemu, Utanzeha, In Hema Abian, Natango, the Napian, Natapika Kayabi, Sri Lam Yosey onto a Yaldwin, Tayson Dwakega, Soba Pikamunapatabi, Pananom Yune, Dwin, Loshani, Tolai, Yasumia Pama. တရင်ထုတ်ပြန်တာချင်းရှိသေးဘူးလို့သိရှိရပါတယ်။လက်ရှိတွင်စစ်ကောင်စီမှဂျေးရွာဒေတာခန်12ဦးကိုဖမ်းဆီးဆစ်ဆင်နေပြီးဩဂတ်လ16ရက်နေ့မှစတင်ကစစ်ကားအကြီးတုံးစီးဖြင့်ဂျေးရွာတွင်ဝင်ရောက်တပ်ဆွဲထားတဲ့အတွက်ပြည်သူများအနေဖြင့်မှားယွင်းဆစ်ဆွဲဖမ်းဆီးခံရမှာကိုစိုးရိမ်နေကြကြောင်းဒေတာခန်များထံကတင်ပြရရှိပါတယ်ရှင်။ Now that they end up owning a champion name, you're buying the bomb, you're my jam, but second cigar, August Latte and Masako and Edi, a Yadari, Shiado, Udibi, Lazam, Lenati, Pika Takai Muja, a Yadasa Lutis of B, Lazan, Utica, Tanya, Shiket, Loti, and an year, August Lanese, Yatopian Chaya, the Tanya Shibarishim, the bomb, you're my August Latte and Masako and Edi, second cigar, a Yadari, Shiado, Udibi, Lazam, Lenati, Pika Takai Muja, a Yadasa Lutis of B, Lazan, Uti, Mandaya, Shiket, Loti, Shiabari, the bomb, you she, second cigar. ခလေးရ23ရက်နေ့ရှိနားမောင်ရက်ကွာမှာစစ်ကောင်စီကဩဂတ်လ16ရက်နေ့မှာလေကြောင်းနဲ့တိုက်ခိုက်မှုကြောင့်ဒေသခံပြည်သူအမျိုးသားနှစ်ဦးထိမှန်သေဆုံးသွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တီဘောမျိုးကြောက်စုရက်ွက်ရှိ ဒါအပြင်တီဘောမျိုးနယ်နန့်လန်မှာလည်းဩဂတ်လ16ရက်နေ့မှာစစ်ကောင်စီကလေယာဉ်နဲ့လာရောက်ပုံကျဲတိုက်ခိုက်မှုကြောင့်အမျိုးသမီးတဦးထိမှန်ဒဏ်ရာရရှိခဲ့ပြီးနေနှလုံးပျက်စီးသွားခဲ့တယ်လို့တင်ပြရရှိပါတယ်ရှင်။ Now that the end of all nine, Sagai nine, Tijan Mubogo, Sigan Ziga, August Lana Sayan in another by Masaga, Jeff I Dapino, Wine Dwelling in Pippa, Bomja Dakanija, maybe in Say it to him Yamata Martin as she barishim, Sambiane Goku, Gongjua Bawin, Eori Mikan Bini Amyago, Bomja Dakaitan Pedro Ludishia Bari, August Lana Sayan in another Lina Iquema, Chow Nai Konamine Dwin, Jeff I Dapin Bong Aya Bong Donum, Wine Dwelling in Pia Jay is a lady. ဘုံ60ခွနလုံးကျဲချတိုက်ခိုက်ခဲ့ကြောင်းထီးကျိုင်းမြို့နယ်ဒေသတွင်းစစ်ရေးတရင်ရင်မြင်များထံမှသိရှိရပါသည်စုစုပေါင်း14ကြိမ်ဘုံချသောနေတာဖက်ပြည်သူတအုပ်နှင့်နွားသုံးကောင်အထိခိုက်ရှိပါကြောင်းနှင့်နဝရက်စံပြကုတ်ကုတ်ကုန်းနှင့်ညတောင်ဖက်ကမ်းများချသွားကြောင်းသိရတယ်လို့စစ်ရေးတရင်ရင်မြင်များကပြောပါသည် ယခုအခါမြို့ပေါ်မှာဒေသခံများဟာအနီးဝန်းကျင်ကြေးရွာများနဲ့မြို့အချို့မှာတင်းရှောင်နေရပြီးစစ်ကောင်စီတပ်ဟာထီးကျိုင်းမြို့မြားသိန်းတန်တောက်ပေါ်စခန်းထီးကျိုင်းတရားနဲ့မြားတောင်လမ်းဆောင်မှာဗန်ကာအခိုင်မာတိဆောက်ကတက်ဆွဲထားကြောင်းသိရှိရပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကထီးကျိုင်းမြို့မောင်းကုန်းကြေးရွာနေရှိစစ်ကောင်စီတက်ဆွဲထားတဲ့တကောင်းမီကဲစက်ရုံကိုသိမ်းပိုက်ထိန်းချုပ်ခဲ့ပြ
Tanaga, August Lanayanima, Topian Kerelo, Tishia Barim, Tijam Yuma, Second Zitas Kamiago, Kachin, Lula Yi, Tamro, Kiai, Araka Tato, E. PDF Ne, Pubanta Quemiaga, Nata, Nasa Donkune, Noem Pala, Shi Anima Satanga, Toses and Daikai Kabi, Second Mia Biago, Tempana Kedole, Second Zitaga, Mugo, Lizama, Pient and Daikabi, Sikumia, Tem and Bukera Jang, Dolay, Tamia, Pianes of Quabi, Kaya Chendwin, Second Zitaga, Tijam Yubo, Shi, Ne. Shall I bow me as I go, Michel Piacic, a little, the day I see Parisham?
Now that the end of Nine, Menali dying chalk and Yago, a jumper sit a when you see Nambi, be do by Pessi Alongo, Gapi and Tenga, use out Dwabi, use out nine gemishi, Pessi Miago, Jaiqua, Pessi Kedam, did I can be to Miatama, the Tenashi Barishim. August Lassago, your name, Molan and I can do, Ninch and Mune, Chalk and Yago, Jiwata, Pusotin, no Upiate, La Mune, Tensu, so do go, Colare, let this Yane. Nyangto Yama Pusoti Miane, Champem, Sedai in Asha Sekanga, when you are singing Kitchen Pijam Tishi Abarim. A sober Champa Sekansi Tatamiaha, Jiwa, when she Lagando, Misho Piaces, and Mima Lambe, Jenny Kere, Ne India Kama, San Emia, Sipo Mia, Tango Mia, Tando Dan Samyaba, Gabo Denga, Yusan Dabi, Lagano Yusan Nanjim Shida Pisi Miago, Yaiqua Piaci Kitam Tishi Abarim. Yama in Chiga. ကွက်တဲ့နောက်တုံးနဲ့ရောဆိုတုံးရလောက်ရှိပါတယ်အင်းချင်းနေရာလောက်ကစစ်ခွေးတွေမိရှို့လို့ပြကြသွားပြီးရွာမှာမိမလောင်ပဲကြံနေတဲ့ပြည်သူတွေမနေရတဲ့နေအနေကိုစစ်ခွေးရှစ်ဆယ်လောက်ကဝင်ရောက်စီးနေပြီးစံအိတ်စီပုံးနဲ့တန်တိုးတန်းစတွေလည်းရောင်းစားဖို့အကုန်ယူသွားပါတယ်ဇူလိုမရတာတွေကိုဖြတ်စီးသွားပါတယ်လို့ဒေတာခံပြည်သူတဦးကပြောပါတယ် ကြောက်ကန်ရွာဟာဇူလိုင်လ9ရက်နေ့ကကြံဖက်စစ်ကောင်စီတပ်သားများမိရှို့ဖြတ်စီမှုကြောင့်အင်းချင်းနေရာခန့်မိလောင်ပျက်စီးခဲ့ရပြီးရင်းချေးရွာဟာ အင်းချေ3000ခန့်ရှိတဲ့ကျေးရွာဖြစ်ကြောင်းဒေတာခံပြည်သူများထံမှတတင်းရရှိပါတယ်ရှင်။နောက်ထပ်တဲ့တဲ့ဘောင်းနေနဲ့ချင်းပြည်နယ်ထန်တလန်မြို့မှာကြံနေတဲ့စစ်ကောင်စီတပ်များကိုချင်းပြည်ကောင်စီပူးပေါင်းတပ်ကဩဂတ်လ20ရက်နေ့နေ့တွင်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာတိုက်ပွဲပြင်းထန်လျက်ရှိကြောင်းချင်းတရင်ရင်းမြစ်များထံမှတတင်းရရှိပါတယ်ရှင်။ ထန်တလန်မြို့တိုင်တိုက်ပွဲကိုချင်းမြို့တပ်တော်စီအန်အေနဲ့ချင်းဒေသကာကွယ်ရေးတပ်စီဒီအက်ပူးပေါင်းတပ်များပါဝင်တဲ့ချင်းပြည်ကောင်စီတပ်ပေါင်းစုကဇူလိုင်လ20ရက်နေ့မှစတင်ကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာထန်တလန်စစ်ကောင်စီတပ်စခန်းပါဝင်စခန်းရှိခုထက်မနည်းတိုက်ပိုက်ထားပြီးထန်တလန်မြို့တွင်ထွက်ပြေးနေတဲ့စစ်ကောင်စီတပ်များကိုဆက်လက်တိုက်ခိုက်လျက်ရှိတယ်လို့သိရှိရပါတယ်။20ရက်နေ့မနက
ကိုအကြံဖက်စစ်တပ်ကဝင်ရောက်စီးနှင်ပြီးပြည်သူပိုင်းပြစ်စစ်တပ်ကဝင်ရောက်စီးနှင်ပြီးပြည်သူပိုင်းပြစ်စစ်တပ်ကနေတရားနာဆယ့်နှစ်မှာလက်နက်ကြီးနဲ့ဆယ်ကျင်းလောက်ပစ်ကူတာပေါ့အခုထိလည်းတိုက်ပွဲရှိနေတယ်လို့ချင်းတရင်ရင်မြစ်ကပြောပြပါတယ်ထန်နလန်မြို့တွင်မှာစစ်ကောင်စီတပ်ဆွဲထားတဲ့နေရာကိုတိမ့်ပိုင်းနိုင်ခြင်းရှိမရှိအတိအကျမသိနိုင်သေးဘူးလို့လည်း၎င်းကဆိုပါတယ် ဟာခါထန်နလန်မြို့နယ်ကြားရှိအဓိကစစ်ကောင်စီစခန်းများကိုချင်းပြည်ကောင်စီပူးပေါင်းတပ်ကတိမ့်ပိုက်ထားပြီးဖြစ်ကစစ်ကောင်စီအနေဖြင့်ထန်နလန်မြို့ကိုမြေပြင်မှစစ်ကူပေးနိုင်ခြင်းမရှိဘဲဟာခါမှလက်နက်ကြီးပစ်ကူလေကြောင်းပစ်ကူတာပေးနိုင်တဲ့အခြေအနေဖြစ်တယ်လို့တရင်ရရှိပါတယ်ရှင် နောက်ထပ်တဲ့အပုပ်အနေနဲ့ရှမ်းပြည်အရှေ့ပိုင်းအထူးဒေသလီမြန်မာအမျိုးသားဒီမိုကရေစီမဟာမိတ်သမ္မတNDAA ခေါင်းဆောင်လီမီရှဲခါဦးဆိုင်နေရဲ့ရုပ်ကလအားဩဂတ်လ19ရက်နေ့ကငြိမ်းစည်းကော်မတီနဲ့အတွင်းရေးမှုအဖွဲ့ဝင်အကြီးအကဲများစုစည်းကဂါဝရပြုခဲ့ကြကြောင်းတင်ရရှိပါတယ်ရှင် အဆိုပါဂါယဝပြုတ်ွယ်တွင်ငြိမ်းစည်းကော်မတီနှင့်အတွင်းရေးမှုအဖွဲ့ကစဝန်ထဲကွန်ပျူတာစကားပြောကြားခဲ့ပြီးဦးဆိုင်နှင်းကွယ်လွန်သွားခြင်းဟာဒေတာအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်တော်လဲ၎င်းရဲ့မွန်မြတ်တဲ့စိတ်ဓာတ်ဟာဒေတာပြည်သူတရက်လုံးအားရှေ့ဆက်စူးစမ်းသွားကြရန်အမြဲတမ်းတွန်းအားပေးနေမှာဖြစ်ကြောင်းပြောဆိုခဲ့တယ်လို့သိရှိရပါတယ်။ဒါအပြင်ဩက္ခရာကြီးဟာနိုင်ငံ
ကိုအကြံဖက်စစ်တပ်ကဝင်ရောက်စီးနှင်ပြီးပြည်သူပိုင်းပြည်ထောင်စုကတည်ငြိမ်အေးချမ်းအောင်ကာကွယ်ဆောင်ရှောက်ခဲ့ကြောင်းပြည်သူများရဲ့နေထိုင်စားသောက်ရေးကိုပြုပြင်ပြောင်းလဲပေးခြင်းနဲ့တိုင်းနာစီလုံးညီညွတ်မှုရှိရေးကိုအလေးထားဆောင်ရွက်ခဲ့ကြောင်းဦးဆိုင်နှင်ချမှတ်ခဲ့တဲ့လမ်းစဉ်ပေါ်လစီများအတိုင်းဒေတာဖွံ့ဖြိုးတိုးတက်လာအောင်တွန်းအားပေးဖော်ဆောင်ပြီးလုပ်ငန်းများပြည်များအောင
ဒီနေ့ကတော့ဒီပတ်စံမှာပဲဖြစ်ပါတယ်ရှင်။ နောက်ဆုံးတဲ့တဲ့ပုံအနေနဲ့စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းကရွာတွေကိုဩဂတ်လ20ရက်နေ့မှာစစ်ကောင်စီတပ်ကစစ်ကြောင်းတို့ဝင်ရောက်လာခြင်းကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပြီးတဲ့နောက်ရွာနယ်ရွာကနေအိမ်တွေကိုမိရှုဖျက်ဆီးနေတယ်လို့ဒေသခံများထံကတင်ပြရရှိပါတယ်ရှင်။ရှားသောရွာနေမှာတိုက်ပွဲဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ကရှားသောရွာကနေအိမ်တွေကိုမိရှုခဲ့
Shime, Sejam Pura, Nasayan Imanama, Mishura, Lemin Yare, Nay Bala, Media Padwalid or Matishi Nai Debabu, Lena Gina Lemininia Grega, Mubogani Piedalu, Dirak and Uga Piovare,
ကလေးမျိုးနယ်မြောက်ပိုင်းလဗန်ချောင်းရွာဖက်မှာလေဩဂတ်လ26ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီတပ်က၄ချောင်းကနေပုံနှလုံးကျဲချခဲ့တယ်လို့ဒေသခံများထံကသိရှိရပါတယ်။လက်ရှိမှာတော့စစ်ချောင်းဝင်လာတဲ့အနီးတဝိုင်းမှာရှိတယ်။၁၀တော်၊၈တော်၊၄အိမ်စု၊၃အိမ်စုမြောက်ဆောင်စားတဲ့ရွာ၅ရွာကဒေသခံတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်စစ်ချောင်းကတော
။